အဲကျွန်တော်ခုနလေးအင်တာဗျူးမှာပြောပါတယ်ဟုတ်ကဲ့ပါတယ်ပြောခဲ့ပါတယ်ခုလက်ခံလို့ရတဲ့မိကလေးပုံစံနဲ့ပါလဲပါခုလည်းဟိုဆက်မှာပြင်ပေးပါတယ်အောင်ရလေးဆိုလို့ရှိရင်ကပရိသတ်တရားဟိုလည်းခုလက်ခံပြီးတော့ကိုယ်ကြိုက်လို့ရတဲ့မိသားထဲမှာပုံစံနဲ့ပါပါတယ်ဖြေခဲ့ပါခုမှလည်းဖြေခဲ့တယ်အင်တာဗျူးရဲ့ကိုယ်ပရိသတ်တရားရဲ့မိကလေးနဲ့တက်တော့ခုထိုင်ခုလည်းထင်တာတော့ပေါ့လို့ပေါ့နော်ကွဲဒေတာရဲ့ကလည်းဒေတာကိုကြည့်ပြီးတော့ကိုယ်စိတ်မှာကိုယ်ဝင့်ချင်တော့အာတိုင်နေပြီးတော့ကိုယ်ဝင့်ဖြစ်တာပါဆိုင်နေဘောဟာပေါ့ဘိုးပုံစံကကြတော့ကျွန်တော်မြင်လာတော့ဘာဝွေးထလာတယ်အမဆန်ဆန်ဝွေးလဲလာတယ်ဘိုးဆန်ဆန်ဝွေးလဲလာတယ်ဆိုတော့အဲ့အတွက်ကြောင့်ပူပြီးတော့လဲဟာဒီပေါ့ဖက်ရှင်နဲ့ဖက်ရှင်မှာပါလိုက်တဲ့အတွက်ကြောင့်ပူပြီးဆက်ဆောင်မှုကိုရှိသွားတယ်ဟုတ်ကဲ့ဘိုးကတိုက်ခဲ့ဘိုးကဘော်ဒီလိုက်လဲပြန်ထားနိုင်တယ်သူ့အမြဲပေါ့တယ်သူ့အမြဲကြည့်ပြီးလဲဘာလုပ်လဲအဲ့လိုမျိုးပေါ့နော်ဆိုတော့သူ့ဆရာကြီးတန်းတန်းလေးပြန်ပြောပါဘူးနော်PAPS Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနှင့်ခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ PAPS Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆောင်ရွက်မိနေနိုင်ပါတယ်ရှင်။ဟုတ်ကဲ့ပို့ပြီးတော့မှာဟိုလည်းဆိုတော့တော့ဆီယမ်မပေါ့နော်ဆီယမ်မလေးဒီကိုရင်ဖြစ်နေပြင်ပြရမှာပေါ့နော်ကတော့အကကြော်တင်ပေါ့အကကြော်အကတင်ကြော်ဘုရင်လေးကလည်းဝဲရီလည်းပုံပုံတိုင်းရိုက်မှာလည်းသူမျိုးတော့ဆုံးခဲ့တာပေါ့နော်ဒီကြားထဲမှာကြောင်းကြောင်းနေကြမဆုံးခဲ့ကြပေမဲ့ပြန်ရိုက်တဲ့အချိန်မှာပြန်ပြီးဆုံးသွားတာပေါ့ရော်လေးကိုကြိုက်လို့ဝဲဖို့ဆုံးဖြတ်ပြီးသွားပြီတကယ်ဆိုရင်အဲ့ပတိကကျွန်မပဲရတယ်ကျွန်တော်အပိုင်တင်ထားခြင်းနဲ့ပစ္စည်းဆိုပြန်လဲမရောတော့ဘူးလက်ကားလည်းမပြေတော့ဘူးအော်ဘာလဲဖြစ်ဖြစ်ပေါ့နော်အပြန်ဆုံးတဲ့အချိန်မှာကျတော့ကျွန်တော်တို့ကဒါဒီဘက် update ကိုပို့ပြီးတော့ရောက်လာတယ်ပေါ့ဒီဘက်ကိုရောက်လာတာကြောင့်တော့ character ကတော့ဒါကျွန်တော်တို့ရိုက်ခဲ့တဲ့ပုံစံလေးတွေတိုင်းပါပဲဥပမာလည်းအ update ကိုဖြစ်သွားတယ်ပေါ့အဲ့လိုမျိုးလေးနဲ့ဆုံးပြေးခွင့်ရတဲ့အတွက်ပို့ပြီးတော့လည်းအဒီကားလေးကကြီးလိုက်တဲ့အချိန်မှာဆက်ဆောင်မှုလေးရှိတယ်မယ်လို့ထင်ပါတယ် Uber car form 2ခုလက်ရှိရှိနေတဲ့ဘဝတော့စက်ပြတ်မသွားရင်အောင်ပြောချင်နိုင်နေပြောပုံစံသစ္စာတွေကတော့ဘာလို့ရင်းနေတိုင်းဆိုနေရတယ်မှာပဲ update လေးဖြစ်ထားတယ်အဲပြီးတော့ဟောသိပြီးတော့ဟောရိုင်းချင်ချင်းဆိုပေမဲ့လည်းအတော်တော့ကမိုးတွစ်ဆောင်ခြင်းနဲ့ပြည်နေဆိုတော့မိုးတွစ်ဆောင်တဲ့လေးလက်ခံပြီးအောင်တော့ဖြစ်တော့ဘူးဘယ်လိုလဲဆိုရင်ရိုင်းဆောင်ရိုင်းဆောင်ရမတ်မပြီးတော့เนาะဗီဒီယိုဖြစ်တာကအများကြီးရရတယ်ဘယ်နဲ့ရတယ်အများကြီးရရတယ်ဒီဝင်လိုက်ဝင်ရတဲ့ခုနကကျွန်တော်ပြုံးစစ်စစ်နဲ့ကြည့်နေတာပတ်တက်လို့ပုံစံကလည်းမပြေလာဘူးအခုဒီမိန်းမလည်းကျွန်တော်အယောသေးတန်ကုန်ပြီဗျဖမ်းမိမဲ့ဥပမာလည်းပြောအဓိကတော့ဇက်လန်ပါပဲမျိုးဇက်ကိုအဓိကကိုပါဝင်ပြီးဆောင်ရည်ဆက်လာတဲ့ချက်တွေဆိုတော့ကျန်တဲ့ပိုင်းကိုရရတယ်ဗျာဒီကဇလန်းအရေးကြီးရပေါ့နော်ဇလန်းကတော့ကျွန်တော်တို့ကျူးဆောင်နေတဲ့ဒါအဓိကအရေးကြီးရတာပေါ့။အော်တွေ့ရင်တော့အကျဉ်းချုပ်ပြီးဖြစ်တယ်ပေါ့နော်။ပြီးတော့ဒီဖြစ်တဲ့ချိန်မှာသူလည်းအရင်လေးမလို့ရှာနေတယ်။ဒီနေ့ပုံလေးကလေးကိုကြည့်ရအောင်ပေါ့နော်။ဘာလို့ဆိုတော့ကိုယ်လေးဒီမှာပုံသာပရိသတ်ပဲတာမန်လေးဖြစ်သွားတယ်ဆိုတော့ကိုပြည့်ပြည့်ရဲ့ကိုယ်ရဲ့ကိုယ်စားကိုယ်မြင်တာပေါ့ဒီပုံလေးဆိုတော့မိုက်တယ်ပေါ့ဒီဒီစတိုင်ဆိုကြိုက်တယ်ပေါ့အဲ့လိုမျိုးလေးတွေ့လို့ရှာမှာလို့ဒီလိုဖြစ်တယ်ပေါ့မြို့ပညာပေါ့ဆိုတာဖြစ်သွားတယ်ပေါ့။เนี่ยตัวยันพอดีเนี่ยแหละที่มาเลยเนี่ยก็มีเมียโรงอ่ะเรามาตื่นนี่ดีคือดีก้าจ้ามาที่ห่าเรามาปูยินดีอ่ะเมียโรงอ่ะဆိုလို့ရှိရင်ကိုလို့ကိုလုတ်တယ်လုတ်ပြီးသားနေအင်းပြန်ကြရိုက်ဆန်ရှိနေကြတယ်စကားကိုတနည်းနေလို့မပြောအောင်လို့မပြောဖြစ်ဒီအမုန်းညကံမှာจ้ามาလေးအရင်ပြောဖြစ်ပါအာကျွန်တော်ခုနလေးအင်တာဗျူးมาပြောပါတယ်ခုနလေးပြောခဲ့ပါတယ်လက်ခံလို့ရတဲ့မိကလေးပုံစံနဲ့ပါလဲပါခုလဲအဲ့ဒါမှာပြင်ပေးပါတယ်။အောင်ရည်လေးဆိုလို့ရှိရင်ကပရိသတ်တရားဟိုလည်းကိုလက်ခံပြီးတော့ကိုကြိုက်လို့ရတဲ့မိသားထဲမှာပုံစံနဲ့ပါပါဖြစ်ခဲ့ပါဘူး။ဘာလဲဖြစ်နေလဲ။ဒါကလည်းကိုပရိသတ်တရားရဲ့မိန်းကလေးတက်တယ်ပေါ့။ဘူးထိုင်ဘူးလဲထင်တာတော့ပေါ့လို့ပေါ့နော်။ကွဲဒေတာရဲ့ကလည်းဒေတာကိုကြည့်ပြီးတော့ကိုစိတ်မှာကိုဝင့်ချင်တော့ဘူး။အာတိုင်နေပြီးတော့ကိုဝင့်ဖြစ်တာပါဆိုင်နေတယ်။ဘောဟာပေါ့။ဘိုးပုံစံကကြတော့ကျွန်တော်မြင်လာတော့ဘာဝွေးထလာတယ်။အမဆန်ဆန်ဝက်လဲလာတယ်ဘိုးဆန်ဆန်ဝက်လဲလာတယ်ဆိုတော့အဲ့အတွက်ကြောင့်ပူပြီးတော့လဲဟာဒီပေါ့ဖက်ရှင်နဲ့ဖက်ရှင်မှာပါလိုက်တဲ့အတွက်ပူပြီးဆက်ဆောင်မှုကိုရှိသွားတယ်ဟုတ်ကဲ့ဘိုးကတိုက်ခဲ့ဘိုးကဘော်ဒီလိုက်လဲပြန်ထားနိုင်တယ်သူ့အမြဲပေါ့တယ်သူ့အမြဲကြည့်ပြီးတော့ဘာလုပ်လဲအဲ့လိုမျိုးပေါ့တော့သူကသူ့ဆရာကြီးတန်းတန်းလေးပြန်ပြောရတယ်ဟုတ်ကဲ့အရင်တိုင်းမှာပဲဆက်လဲပို့ပြီးတော့ဒီအမြဲမှာပဲအများကြီးရိုက်ခုပြလာခဲ့ဇလန်းကတော့ရွေးတဲ့နယ်ပေါ့နော်ဇလန်းကတော့
ရေးကြည့်တာ။ဒီကောင်ကလည်းမိမိကလည်းရှိမှာပါ။ဘာခဲတာလားဘာလဲ။ရှိမှာပါ။ဒီလမ်းကြီးကတော့မင်းတော်မင်းကြီးတော့တော့မပြောက်ပါဘူး။ဒီကနေ့ပုံလေးကိုပြရမယ်။တော့အဲ့အကြောင်းကိုလည်းလက်ခံရခင်းဖြစ်ရအောင်။အဲ့တော့ဒီကလည်းအမုန်းမြေကပါနော်။လာတဲ့မြေမှာလည်းအမုန်းပေါ်မြေကမှာအော်တိုတက်မြေကမှာပြပါသွားတယ်။ဒီပြောမယ်။ပြောလိုက် spine လို့ပြောတော့။အဲ့တော့အလုံးနဲ့ဒီအမုန်းမြေကမှာဇလန်လေးကိုအင်းကပို့ပြောင်းပြီးတောက်ကြဆက်နေတဲ့ကိုလေ။ညာဘက်ကလည်းနော်။အားလုံးဖိတ်ခေါ်ပါလိုက်ပါဗျာကျေးဇူးတင်ပါတယ် AAPF Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနဲ့အခြားသောစီစဉ်ကောင်းမြတ်စွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်